အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးခြင်းတဲ့ဇလန်းလေးကတော့ကိုပြောက်လူသားဆိုတဲ့ဇက်ကားလေးပဲဖြစ်ပါတယ်ဇလန်းစာသပင်ပုံတိုင်းတနခါပေးချာနဲ့ကင်မော်တယောက်လူပုံစံနဲ့လိုက်အောင်ဥကြောင်ကြောင်နဲ့ဒါပေမဲ့ဥသားကြောင်တာစော်ကြတော့အင်ဂျင်ပါဝါကြီးတဲ့မတီးနာမှခြိုက်တာဒါပေမဲ့ခနေကဥကြောင်ကြောင်နဲ့အများအားလွဲနေတော့မတီးနာလဲကြိုက်တော့ကြိုက်တယ်မကြိုက်ရဲဘူးဖြစ်နေတယ်မြန်မာကပလင်းဖင်ဖနတ်တော်မှောင်မစည်းနိုင်တဲ့ကောင်ဆိုတော့အကြီးရဲ့အကြောင်းရဲ့အပေါက်လွဲမဲ့ကောင်ဆိုပြီးမစင်စားရဲဘူးတကားပေါက်ပြောတာပါမီးရဲထင်းရဲဆိုဒါလဲခနေကမရဘူးမတီးနာကလွဲပြီးဘယ်တီးနာမှမကြိုက်ဘူးဆိုပြီးအသေးသံတွေချစ်တယ်တော့ I love you ကိုတတတတွေလုံနေတော့ဟိုကအပြက်ညင်းသွားတာဟိုမှာသူမပြောနဲ့ကိုတော်ခံစားရတယ်လုံလုံလုံးနဲ့ဆိုတော့နောက်ကသစ်ပင်တွေပြောတာပါဟိုမှာသစ်ပင်ခြိုင်လဲလို့ကတော့အလိုနဲ့ကင်းမော်လဲမတီနာကိုပဲလွတ်တဲ့ငါကြည့်ပြီးမိဘစကားလဲနားမဝင်ဒီကြားတဲ့မတီနာကိုကြောင်မပြီးသေးတဲ့ခနဝရှိ့တွေကဥပရင်မဲ့တွေလို့လို့ဖိုက်တာဝင်လို့တာသူပဲချင်းနေတူတူခံလိုက်ရပြီးကြားတဲ့ကနှံကောင်ကတလုံးဝင်မျိုးသွားလို့မတီနာစီကအထင်ကြီးမှုတွေရသွားတယ်ပြီးတော့နှံကောင်ကတခြားမဟုတ်ဘူးငါတော့ပေးရင်အကုန်လုံးတဲ့ဟိုကောင်တွေနဲ့တပွဲတယ်ဒါပေမဲ့ကင်းမော်ကတော့ဒါရီသာပေးတဲ့ကလေးငယ်ဖြစ်ပြီးမတီနာမှမချင်ရင်ဘဝပြတ်သွားနိုင်လို့မထူတော့ဘူးဆိုပြီးတယောက်တည်းနှစ်ကိုခွဲပြီးအငင်းခုန်လုပ်လိုက်တယ်နောက်ဆုံးတော့မထူတော့ဘူးဆိုပြီးသူကိုယ်သူတတ်တယ်မယ်လို့တာတိုက်ပွားခုန်ချပြီးဘိုးတော်အလိမ်မာသူစီရောက်သွားရောဘိုးတော်ကလည်းငနေအချောင်းတွေအကုန်သိနေတော့သူကူညံတာတခုပဲရှိတယ်ဆိုပြီးလေသာအင်ကြီးအတူနဲ့ဖဏလက်ဆောင်ပြလိုက်တာဟိုမှာကင်းမွန်ချက်ချင်းစွားသွားရောအဲ့ဒါနဲ့တိန်လုံးမျိုးစုံပတ်ခုန်ပြီးသူတော်တော်စွားနေတာသိသွားတော့အပြင်ထွက်ချလာတာညဘက်ကြီးအဲ့ချိန်ထိမတီနာကလည်းအိမ်မပြန်သေးတော့စိတ်ကူးတွေဘာတွေကောက်ရင်ပြီးပူးလိုက်သေးတယ်ဒါပေမဲ့လက်တွေမှာတော့နှလုံးသားလမ်းကြောင်းမှာပြင်ကလို့တွေဆိုပြီးဘာမှလုံးမရဘူးအဲ့တော့လူကယ်ပြန်မဲ့လုတော့မယ်ဆိုပြီးအပြင်ထွက်ချလာတာကားတိုက်ခံမဲ့ကောင်မလေးတယောက်ကိုကယ်ပေးလိုက်တယ်အမရင်ဂျာနယ်တွေပရိုမိုရှင်းဆင်းသလိုဖြစ်ပြီးဆောင်ရံတွေရောင်းအောင်ကောင်းသွားတယ်။ငနေကလည်းကိုပြောက်လူသားဆိုပြီးဟိုလေးကြော်ကြော်တွေဖြစ်ရင်ကလေးကိုခိုင်းကိုတဖန်ဝင်ကြရပြန်ဟော။ကိုမကိုလာရှူတို့ကဆိုင်ငယ်ဖမ်းနေရတော့မအားလို့ပါ။အမရင်ငနေလည်းသူ့ကိုပြောက်အစွမ်းနဲ့ဂိုင်းစတာနှကောင်ကိုချီးပေါက်တိုင်းနေမှာပါတယ်။တမပြီးကလေးရီနဲ့ဖလာရသလိုအောင်ပွဲခံလိုက်တယ်။အမလည်းဂျာနယ်ကရောင်းကောင်းပြန်တာပဲ။ဒါပေမဲ့ညဘက်ဒဗလဲចောင်းတက်တဲ့မတီနာကတော့မတင်ရွှေနဲ့မှားပြီးတားကြီးရေတော့စောင်းတီးမြောင်းတီးတွေလောက်ခံနေရပြီ။အမကင်းမွန်ကလည်းအချိန်မီရောက်လာတာနဲ့အင်ကြီးကောက်ပြောင်းပြီးတီးထုတ်ပေးလိုက်တာငနေတွေပြေးရောအဒါအမရင်မတီနာကိုမျက်နှာပြလိုက်ပြီးတာကိုအိုက်တင်ခါလိုက်တော့မတီနာနဲ့ပိုဆိုးသွားပြန်ရောဒါပေမဲ့မတီနာကကိုပြောက်လူသားကိုလူဆောင်ကောင်းဆိုပြီးသဘောတော့ကျသွားတယ်သူကအဲ့လိုပေါ်လိုက်ပြောင်းလိုက်မှကြိုက်တာဆိုတာနဲ့ကင်းမွန်လည်းပိုတက်ကြွသွားပြီးတိန်လုံးကိုတယောက်တည်းဆောက်လို့ပြုတ်ကျနေတဲ့ပယံဆရာကိုလည်းကဲတခြားလူတွေလည်းကဲနဲ့ကဲစရေးတွေဒဗရယ်လုံနေတဲ့ချိန်နှံကောင်ကအင်းကြီးမတော်တော်လေးဝှက်ပြီး9000နဲ့အကွက်နဲ့ကိုပြောက်လူသားလုံးလေတော့မတီနာကသဘောရည်ကျသွားရောပြီးတော့မတီနာနဲ့ကွန်တက်တွေလုပ်ပြီးဟိုကောင်လေးကိုပတ်စားရှင်ပြီးတော့မတီနာစီလာမတီနာကလည်းသူ့အသက်ကိုကဲတာနှံကောင်ဆိုပြီးဇွတ်တွေချီကျူးပြကင်းမွန်ကလည်းဟုတ်ဘူးဆိုပြီးရှင်းပြဖို့လုပ်ပေးမယ်ဘိုးတော်ကတော် secret လုတ်ခိုင်းတာတော့မျိုးသေးလေပြီးကဲစရေးတွေဆက်လုပ်ပြန်ရောအမနှံကောင်ကလည်း9000နဲ့ကွက်ချောင်းမတီနာနဲ့အစင်ပြေတယ်တော့တိုက်ဆိုင်ချင်တာကိုပြောက်လူသားမစ်ရှင်နဲ့တွားတွေ့ပြီးနှံကောင်ကိုလူလိန်ဆိုပြီးပလစ်လိုက်တယ်တခါကင်းမွန်ကလည်းသူများတွေသာကဲနေတာသူ့အမေကျတော့ကားတိုက်နေတာမသိလိုက်ဘူးပြီးမှတိုက်သွားတဲ့ကားနံပါတ်ပြောလို့ကောင်းကောင်းပြေးမလိုက်ဖဲဂျုံးနဲ့ဆော့ထုံးနေလို့မနှဲကြတဲ့တော်တော်ထိုးပြီးမှမိသွားတော့တိုက်တဲ့ကောင်ကမကဲသားစစ်ဖြစ်နေတာအဲ့တော့သူ့တက်နှစ်ပြန်လောက်ဆဲပေးလိုက်ပြီးဂျိုးနဲ့တုတ်ထားခဲ့လိုက်တယ်သူ့အမေစီပြန်လာတော့အမေကတတ်မရှိတော့ဘူးအဲ့ဒါနဲ့ငနေလေမိကိုခွေကဆိုပြီးအကျဲကြီးអော်လိုက်တာသူကတဖန်ဆေးကိုရောက်နေပြန်ရောပြီးတော့မှသူ့တိုက်ပေါ်ကပြုတ်ကျပြီးသတိလစ်နေတာအဲ့တော့မှမတီနာလည်းသူ့ကြောင့်ဖြစ်တာဆိုပြီးတနာသွားတော့ငနေကိုအိုကေလုတ်ပေးလိုက်တာချက်ချင်းညဘက်တွေ့ဖို့ချိန်လိုက်တယ်ပြီးတော့တအားတွေပြောပြီးတခြင်းတွေဆိုရင်ပြီးဆုံးသွားပါပြီ။ Only let's up up alone no shit up la pure da. I just got to go let that more down ho. Say what you know where we are home with all our trust to and it didn't night change in the night. Ho so the got it to my toes are to me need this shit got to not be mega to be so charge get. Die in the tsunami lo be ga go be party be yin go kwe mong be be le le le. Die step up you your home with my charge. ချင်တဲ့ message ကတော့ solo ချင်းရင်အိမ်ပေါ်ကခုံချဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ